ဘာသာရေးခေါင်းဆောင်တို့သည်ယေရှုကိုအဘယ်သို့ဖမ်းရမည်ကိုတိုင်ပင်ကြစဉ်စာရန်သည်တပည့်တော်12ပါးအဝင်ဖြစ်သောယူရရှကရုပ်ထဲသို့ဝင်လေ၏သူသည်ယေရှုကိုအနံ့ရန်နီးလန်းရှာခဲ့ပါသည်ယေရှုသည်ဆူတောင်းရန်တပည့်တော်များနှင့်တန်လင်တောင်သို့ကြွသွားခဲ့ပါသည်စုံစမ်းခြင်းမှကင်းလွတ်ဖို့ဆုတောင်းကြပါယူဒရှကာယုတ်သည်ယေရှုကိုအသက်ပြာ30ဖြင့်အနံခဲ့ပါသည်ယေရှုသည်လူတို့၏အပြစ်အတွက်အသေခံပေးရမယ့်အချိန်ရောက်လာပြီဖြစ်ကြောင်းသိတော်မူ၍ဆုတောင်းတော်မူခဲ့ပါသည်ကိုယ်တော်အလိုရှိခဲ့ရင်ဒီခွက်ကိုလွန်နိုင်တယ်လွန်သွားစီပါဒါပေမဲ့အလိုတော်တိုင်းဖြစ်စီပါကောင်းကင်တမန်တပါပေါ်လာပြီးယေရှုကိုအားပေးပါသည်ကိုတော်ဤချွေးဆက်တို့သည်မြေပေါ်၌ကြာသည့်သွေးဆက်ကဲ့သို့ဖြစ်ပါသည်ဘာလို့အိတ်နေကြတာလဲ ထားကြ စုံစမ်းနှောက်ရှက်ခြင်းကင်းဖို့ဆုတောင်းကြပါ ယူဒာ ဒီနန်းကငါ့ကိုတစ္ဆာဖောက်တဲ့အနန်းလား ဟင်ကျွန်တော်ဒါနဲ့ခုံးလိုက်မလားဒါသူကဘာတော်ကြစမ်းငါကိုတမရလို့သဘောထားပြီးဓာတ်တုတ်တွေနဲ့ဘာလို့လာကြလဲငါဟာဗိမ္မာန်တော်မှာရှိတုံဘာကြောင့်မဖမ်းကြလဲအခုသင်တို့အချိန်ဖြစ်ပြီမှောင်မိုက်စိုးမိုးချိန်လည်းဖြစ်ပြီသူကိုဖမ်းလိုက်